Mingla Bakamia, Digne Natong Sashikune, Mala Selie, the Bong Labi Jo Satunye, Bodunia, Lulate Ashatan, RFA season ago, American Birozu, Washington DC Murogani, Sabi, at San Huni Barakamia. ကျွန်တော်တင်အောင်ခိုင်ပါကျမကခင်ခင်ဤပါရှင်အခုထုတ်လွှင့်မဲ့အစီအစဉ်တွေကိုလိုင်းနိုမီတာ22ကီလိုဟက်စ်တုံးခွန်3ကလိုင်းနိုမီတာ25ကီလိုဟက်စ်တစ်ခွန်9ကနဲ့တနည်းတုံညာ9ရုပ်ပြင် RFA Burmese ว่าเนี่ยไมล่าอภเฝอดิNCU เล่มมายีทุรุมมาล่ะสุดแล้วตะรินนี่เนี่ยตะชาใส่ဝင်ซะจ้ะตะรินนี่กูจ้าบ่สิบาเลยครับเนี่ยโอเคป่ะตะรินนี่ดีน้าเสียงแม้ซีซั่นเดิมมาတော့โหลักษณะเนี่ยยีด้วยดิโหตรุอาจารย์จ้าดิอาจารย์จ้าတော့โตยาจ่อๆบ่ดิเอไอ้ดูดิโหเสียတော့ปฐมอตุนี่เนี่ยอศีเนี่ยโหลักษณะหมู่เฉินนี้สิเลยสรุปเอาติดปะวะดิดุริยะตะคูก็တော့เปิมมาซั่วๆนี่ดิเจนุไซต์โตเอทลิกันซิงโตปิซ่าတော့ ချက်ရုံနေတဲ့ဒါဟိုရုတ်တိမတန်တဲ့ဆွဆွဲချက်တွေတို့ဒါကိုပြောတာပဲရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ထွက်သွားသူတွေကိုပြန်လည်ခံရေးအစီအစဉ်နဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်ထဲမှာပြေဆုံးနာဆင်ပါရှင်ဒါပြင်လဲရခိုင်ပြည်ပခန့်နဲ့ပတ်သက်ပြီးတော့စစ်တပ်ထိတ်တန့်အရာရှိတအူးနဲ့ရဲထိတ်တန့်အရာရှိတချို့ရေးယူမှုရှိတဲ့အကြောင်းနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်း
ဒီကနေ့2018ခုနှစ်မတ်လဆယ်လရက်ဒပေါင်းလပြည့်ကျော်စက်သုံးရက်ဒီဝိုင်းစကဝိုင်းဆိုတဲ့အစီအစဉ်ကိုကျွန်တော်တို့ထုတ်လွှင့်ပေးသွားမှာပါရှင်ဟုတ်ကဲ့ခင်ဗျာအခုတော့ကျွန်တော်ပထမဆုံးသတင်းလေးကြီးညာပေးအောင်ခင်ဗျာဟုတ်ကဲ့ပါ Bangladesh Suaga Piputare, Pianlame, Doka, the Shiton Yotema, a chelet piezone, Tonya Conasejo, Singingu, Dini Bangladesh, Tanyungu, Pipu like Elu, Digini Nibiroma Jimbare, Yakain Binegani, Niyasun Quadumia Pianle Lekanyi, Season Sanya, Trenza, Shinlemma, Sua Tawen Shiduka, Piole Bate, Nanganyai Winitana, Amiran Dwenwen, Umian Duga, Bangladeshka, Piputare, Pianlame, Dusin, Shiton Yorema, Tonya Conasego, CZB, ပြန်လည်လက်ခံမှုအစင်းနှင့်ဖြစ်တဲ့အကြောင်းအကြောင်းပြန်လိုက်တယ်လို့ပြောပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ပြိပက္ခအပြီးမှာစစ်တိုင်းမှုတဦးနဲ့ရဲမှုချုပ်တဦးအပါအဝင်တခြားသောအရေးယူမှုတွေလည်းရှိခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးညွှန်ကြားမှုချုပ်ဦးစောထေးကလည်းပြောပါတယ်။သတင်းစာရှင်းပွဲမှာ UEHRD တန်ငယ်မတိန်မှုကျူးလွန်သူတွေကိုနှစ်ရှည်ပြည်တန်ချမှတ်ပြီးနောက်လူငင်းချမ်းသာခွင့်စည်ရင်းထဲမှာမထည့်သွင်းဖို့လူခွင့်ရေလှောက်ရှားနေတဲ့ရပ်ဖက်အဖွဲ့တွေကမြို့သားလွှတ်တော်ရေးရကော်မတီထံကိုဒီကနေ့တောင်းဆိုလိုက်ပါတယ်နှစ်ရှည်ပြည်တန်ချမှတ်ပြီးတဲ့နောက်လျှော့ရက်တို့လူငင်းချမ်းသာခွင့်တို့မပေးဖို့တောင်းဆိုသွားတယ်လို့မြို့သားလွှတ်တော်အမျိုးသမီးနဲ့ကလေးတငယ်ခွင့်ရေးဆိုင်ရာက
ตัวเลยเว้ยตัวอ่ะต้องสัวรากาโรมารู้ดีกระเด็นเนี่ยคุยได้มาเลยตั้งแต่มาเรียนโง่ที่ชุดคู่เนี่ยแทบจะสิ้นใจไปกูบ่เนาะตัวตรงนี้อะไรตั้งแต่มาเรียนโง่เต็มใจไปแล้วอีอุ๊บเลยอยากกากว่าเจ้ากูบ่ชมยอเปลี่ยนไม่สมบูรณ์เนาะตั้งแต่มาเรียนเนี่ยแต่ไปแล้วนี่น่ะเสียตัวเราเนี่ยตัวเราเล่นแค่ไหนตัวเราเลยเว้ยเราช่วยดูลุงยิ่งใช้มากกว่านี้ปีเราหนุ่มพิเศษกูบ่ ทะเลตั้งแต่คุยเหล่าชาในเรื่องNGOChildRightsWorkingGroupเพื่อบ่าวเองมีดมีเนี่ยคลีรีวิ่งกูจะเจาะเหล่าชาสาวยันในใจเนี่ยปีนี้จะเป็นลุงมุ่งเพื่อสิริฮะมีดานลุดอมีดมีเนี่ยคลีตั้งแต่คุยสัญญาคอมมิชชั่นด้วยส่งยีมีดานลุดอมาดีเนี่ยจานาเวลูกเฮราพี่ปารีที่จานาเวมาจิมพ์ยาเคเรจ้าหน้าเรื่องมีดานลุดอกุทัดแทนจิมพ์ยามาพี่ Any Jong Yari Ha, Lutoma, Uri, Swinu, Kama Pisi, Tanjazari, Swinu, Kama Pisi, a Chet Lenet, don't you ma, Pide, Lupio Vare, Tang
Jabin, Lumu Winan Kese in a Pianania Chatai Winji Tanaga Usambi, a yapet poet in a Bubam Biro, a mean so pitan, tate and tea, chamanine. မျိုးသမီးတွေပေါ်တံဖက်မှုတားဆီးကာကွယ်ရေးဥပဒေမူကြမ်းကိုရေးဆွဲထားပြီးပြည်တော်စုရှေ့နေချုပ်ရုံထံပေးပို့ထားပါတယ်။အဲ့ဒီဥပဒေမူကြမ်းမှာမတန်ဆွမ်းအမျိုးသမီးတွေနဲ့ကလေးငယ်တွေပေါ်မှာလိင်အကြံဖက်မှုကျူးလွန်ရင်းအနေဆုံးထောင်နဲ့နှစ်20ကနေအမြင့်ဆုံးထောင်နဲ့တသက်အထိချမှတ်ဖို့ထည့်သွင်းထားတယ်လို့လည်းသိရပါတယ်ရှင်။ဒီသတင်းကို RFA တရင်ဌာနကတရင်တော်2ယောက်ကိုဒေကာကိုကျော်စိုးဦးမှာအသေးရောဂါလက္ခဏာတွေတွေ့ရှိနေရတယ်လို့အမှုကိုလိုက်ပါဆောင်ရွက်နေတဲ့ရှိနေတွေကဒီကနေ့ပြောပါတယ်။ကိုကျော်စိုးဦးကိုသူကိုကျော်စိုးဦးကိုအင်းစိန်ထောင်မှာတွားရောက်တွေ့ဆုံနေမှာတိခဲ့ရတာဖြစ်တယ်လို့ရှင်းနေဥက္ကမောင်စောကပြောပြပါတယ်။ဒီရုံးကြီးမတိုင်ဘူး။တွားကြည့်တော့သူကအရင်ကွာလေးဇလုံးတွေဝါနေတယ်။နောက်တခါသူကအဲ့ဒီကိုနေသိ
ဒီတော့မဝသေးဘူးညလုံးနေဝနေလေအဲ့တော့အဲဖြစ်တယ်လို့တော့မပြောသေးဘူးပေါ့ဗျာအဲ့ဒီဟွာလေးအဲ့ဒီလက္ခဏာတွေသူ့ရဲ့လို့ပြောလိုက်ဗျာကိုကျော်စိုးကအဖမ်းမခံစဉ်ဘာရောဂါမှမရှိဘူးလို့သူ့ရဲ့ဇနီးဖြစ်သူမချစ်နုဝင်းကအာရ်အက်ကိုပြောပါတယ်ဒီနေ့ရန်ကုန်အင်းစိန်တရားရုံးမှာကိုကျော်စိုးဦးနဲ့ကိုဝါလုံးတို့ကိုရုံးထုတ်ခဲ့ပြီးကိုဝါလုံးကိုကိုဝါလုံးရဲ့မိဘတွေနေထိ
ဒီကနေ့2018ခုနှစ်မတ်လဆယ်လရက်တပေါင်းလပြည့်ကျော်23ရက်နေ့ကနေပြီးတော့နိုင်ငံတော်လျှို့ဝှက်အုပ်ဘင်းနဲ့ဖမ်းဆီးခံရတာ၃လလောက်ရှိနေပြီဖြစ်ပါတယ်သူတို့နှစ်ယောက်ဟာမောင်တော်မြို့နယ်အင်းနှင်းကျေးရွာမှာမွတ်စလင် မြူသားဆယ်ဦးအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စုံစမ်းခဲ့သူတွေဖြစ်ပြီးတော့တွေ့ရှိခဲ့တွေကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလတွင်ကရိုက်တာသတင်းဌာနမှာဖော်ပြခဲ့တာဖြစ်ပါတယ်ဒီသတင်းကိုRFA သတင်းတော်ကိုထက်အားကပေးပို့ခဲ့တာပါမြန်မာနိုင်ငံကမြန်မာအကြီးတွေအပြင်မြစ်လက်တက်တွေမှာရေအားလျှက်စစ်စီမံကိန်းတွေမဆောက်ဖို့နဲ့ရေအားလျှက်စစ်စ
ဒီနေ့2018ခုနှစ်မတ်လဆယ်လရက်တဘောင်းလာပြည့်ကျော်စက်သုံးရက်ကနေပါတယ်ဟက်ကြီးရေကာတာစီမံကိန်းကြောင့်လက်တလောမှာဒေသခံတွေဒုက္ခရောက်နေတယ်လို့ကရင်မြေချောင်းမြားကွန်ရက်ရဲ့ညှိနှိုင်းရေးမှုကိုစောတာဖို့ပြောပါတယ် ဆိုရဲအရင်ဒီမှာစတက်ပလန်ရကကျွန်တော်တို့ဒီအဲ့ဒီဟက်ကြီးကတော့2000နဲ့21အဲ့မှာဆိုလို့ရှိရင်အပီးသက်ဒီဆောင်မယ်ဆိုတဲ့အစီအမံကိန်းဖြစ်တယ်ဒီလိုဖြစ်တဲ့အတွက်တိုက်ပွဲဖြစ်နေတယ်အခုဒုက္ခတွေရှိနေတယ်ပြီးတော့မှအခုဆိုလမ်းဖောက်တယ်ဘိုးဘက်ကမှလမ်းကြီးမှာတွေလမ်းအခုဒီတောင်ချီတီးရောက်နေပြီဆိုတော့ကျွန်တော်တို့ဟိုသတင်းကြားရတယ်ပေါ့ပြီးတော့ဒီလိုမျိုးအနေထားမျို
ဒီစီမံကိန်းတွေဟာဖွံ့ဖြိုးရေးကိုအကြောင်းပြုပြီးလှုပ်ဆောင်နေတာဖြစ်တယ်လို့ဖြူချာတန်လွင်အဖွဲ့ကတော်နှင်းကြီးကပြောပါတယ်။ ဒီမိကြီးတွေအပေါ်မှာကော်မြူနတီတွေအပေါ်မှာအားလုံးကိုကျွန်တော်တို့ကန့်ကွက်တယ်။ကန့်ကွက်တယ်ဆိုတာဟာကျွန်တော်အခုလက်ရှိအစိုးရပဲဖြစ်စေအရင်အစိုးရပဲဖြစ်စေပေါ့နော်။သူတို့ရဲ့ဖွံ့ဖြိုးရေးစီမံကိန်းဆိုတဲ့အမိတက်ပြမလောက်ကိုင်းနေတဲ့ဥစ္စာကျွန်တော်တို့ဒီဒေသခံတွေအတွက်ကိုမဟုတ်ဘူး။ချားနိုင်ငံတွေအတွက်ဖြစ်တယ်။ရဲ့အစိုးရအတွက်ဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒ
ဒီနေ့ကတော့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 
နှစ်ထောင်ရှိခုနှစ်ကလေးကစောက်လုံနေတဲ့အထက်ရဲရွာရေအားလျက်စစ်စီမံကိန်းကိုကန့်ကွက်ကြောင်းနဲ့မြစ်ချောင်းများလွတ်လပ်စွာစီစဉ်ပါစေဆိုပြီးလူဦးရေ100,000လောက်ကဆူတောင်းခဲ့ကြပါတယ်မြန်မာနိုင်ငံရဲ့အဓိကမြစ်တွေအပြင်မြစ်လက်တက်တွေမှာရေအားလျက်စစ်စီမံကိန်းကြီးတွေစောက်လုံဖို့စီစဉ်နေတဲ့အစိုးရနဲ့နိုင်ငံတကာရေအားလျက်စစ်စောက်လုံရေးစက်မှုလုပ်ငန်းတွေနဲ့ရင်းနှီးမြှုပ်နှံတာတွေ
ဒီကနေ့2018ခုနှစ်မတ်လဆယ်လရက်တဘောင်းလာပြည့်ကျော်23ရက်မှုပြဖြစ်စေတာကြောင့်ပြန်လည်ပြီးတုံ့တက်ဖေးဖို့ဖက်ဒရယ်စနစ်မရသေးသမျှရေအနှက်စစ်စီမံကိန်းတွေကိုရပ်တန့်ထားတဲ့ကြောင်းလဲတောင်းဆိုထားပါတယ်။တန်လင်းမြစ်ပေါ်မှာရှိတဲ့ကွမ်းလုံနောင်ဖာ
Mind don't call Darsen, Joadine, Hedgie, Sale, Niangaguma, Soyaga, Yigadari, Disopo, seasoned up to be, Didaganuia, Ganguanijara, Lepipare, Titingo, RFA, the Rinda, Massani, Tone, Gojo, Lungu, people like Davashin. Nemaning a mile, yes, and Mimia de Luye, Tanton, the Dre, you a bureau, Mida Limus Negu, Lame, Ibila, Tianiga Sabi, a county for Domelu, yes, and a swine when you turn up, Bidonzu, when you got digging a bureau like Maria, Mida Limus and in a pet the bureau, digging in Nibido, my bureau de Trenza, Shilema, when you win Kangagulu, Piopia, Mare. Meter system, how let generous Ibila Tianima, Sabiro, county for me. General Dagima, Yasigo, Sa Tomeluria, Chausea, and Utama, Dao Melumia, Sayakaman, Bamamlo, and Yendang Quaquas, and Madame Ziti, Mulula, and Mita in the Rotate Viroma. How Genovia don't the Decama, Tilema, along Vita in Lua, Rotome, and Nitane, General Tabivari, 50 unit donel do Amyazu, D 50 unit donelu, Unin Nearo, Doaro, Learo, Nairo, Tonelu, and Mita Tamur Sarabira, the Loma, Yamadamu, Mishima, the Mojano ဒီလူလူပဲကကြည့်တာဒါမို့ကျွန်တော်တို့ဖုန်းမီတာစစ်စင်လုံးမယ်မီတာလေးမျိုးစမြင်မှာခြေလက်ဒေတာအတွက်မီတာမြို့ငယ်လေးတွေအတွက်မီတာပုံမှန်မီတာနဲ့လုပ်ငန်းသုံးမီတာဆိုပြီးတော့ပါဝင်မှာဖြစ်ပါတယ်မီတာလေးမျိုးထဲမှာချိန်နှစ်သက်တဲ့စနစ်ကိုရွေးချယ်32နိုင်မှာဖြစ်ပါတယ်လက်ရှိမှာတော့မီတာတစ်မျိုးတည်း32ရဲ့စနစ်ကြောင့် ဝင်လေးတောင်းခွဲနဲ့တက်ဆင်နိုင်မှာဖြစ်ပြီးတော့နေထိုင်တဲ့နေရာအလိုက်မီးတွေ့တန်းကကျနေမှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာတရက်ကိုလျှက်စစ်မီတာ3000မီဂါဝတ်ထုတ်လုပ်နေတာဖြစ်ပြီးတော့နောက်3နှစ်အတွင်းမှာတရက်ကိုမီဂါဝတ်6000ထုတ်လုပ်သွားဖို့ကြိုးစားနေတယ်လို့ဝန်ကြီးကပြောပြပါတယ်လူဦးရေ90လေးသန်းရှိတဲ့မြန်မာနိုင်ငံမှာလူဦးရေ3000ကျော်ဟာလျှက်စစ်မီမ3000နိုင်သေးဘူးလို
ဟာ NCA ကိုဆန့်ကျင်တာမျိုးမရှိဘူးလို့ဦးကြည်မြင့်ကပြောပါတယ်ရှင်ဒီ NCA ကတော့မဆန့်ကျင်ပါဘူးအဲအဲ့ဒါတော့ကျွန်တော်တို့ပြောထားတယ်နောက်တစ်ခုကကျွန်တော်တို့အရင်ကကိုတင်းဆိုင်ဆူရတက်လာပြီးနောက်မှာဆိုရှင်အရင်ကအခြေခံရဆင်းရင်းနဲ့ဖားထားတာနဲ့နောက်ညချိုင်းရစာချုပ်နဲ့သုံးခုချုပ်ထားတယ်အဲ့ဒီတော့မှ NCA ပေါ်လာတဲ့အခါကဒီကျွန်တော်တို့ချုပ်ထားတဲ့ဒီညချိုင်းရစာချုပ်မပြည့်စုံဘူးဆိုတော့အင်စီတော့ပါဝင်ပြလာဖိတ်ခေါ်တယ်သူတို့အလိုလာအဲ့ဒါနဲ့ကျွန်တော်တို့ဆွေးနွေးနေတာပါသူတို့အင်စီစတင်လာတော့မဟုတ်ဘူးဒါပေမဲ့မပြည့်စုံတဲ့နေရာဆွေးနွေးမယ်ဆိုတော့ဆွေးနွေးမှာပါ UWSA လာရှိုးယုံဆက်ဆံရေးတာဝန်ခံဦးညီရန်ကအဲ့ဒီ NCA ကိစ္စနဲ့ပတ်သက်ပြီးလက်ရှိအချိန်မှာအတည်မပြုနိုင်သေးကြောင်း NCA စာချုပ်ကိုဆန့်ကျင်တာမျိုးမဟုတ်ပဲ NCA မှာပါဝင်တဲ့မူတချို့အချက်လက်ချို့ကိုပြင်ဆင်ဖို့လိုကြောင်းပြောပါတယ် UWSA ဘာအဖွဲ့ခေါင်းဆောင်နဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးရေးကော်မတီ FPNCC ဟာ NCA စာချုပ်ကိုလက်မခံပဲတခြားနိုင်ငံရေးဆွေးနွေးပွဲလမ်းကြောင်းကထုတ်ပြန်ကြေညာထားတာဖြစ်ပါတယ် FPNCC မှာကချင်လူမျိုးရေးအဖွဲ့ KIO တောင်အဖွဲ့ DNL ကိုကန့်အဖွဲ့ MNDAA ရှမ်းပြည်တက်မတော် SSPP SSA စတဲ့မြောက်ပိုင်းကတိုင်းဒေသလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ပါဝင်ပါတယ်ဝါနဲ့မိုင်းလာအဖွဲ့တို့နဲ့အစိုးရညီညွတ်ရေးကော်မရှင်တို့ကြားအမြဲထိတွေ့ဆက်ဆံမှုရှိနေတယ်လို့တရုတ်နိုင်ငံကလည်းနယ်စပ်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကို NCA စာချုပ်မှာလက်မှတ်ထိုးပြီးညီညွတ်ရေးဖြစ်စဉ်မှာပါဝင်ဖို့တိုက်တွန်းမှုတွေရှိတယ်လို့ဦးညီရန်ကပြောပါတယ် NCA စာချုပ်ကိုဝါနဲ့မိုင်းလာအဖွဲ့တို့လက်ခံလိုက်ပြီးဆိုတဲ့သတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးအစိုးရညီညွတ်ရေးကော်မရှင်အဖွဲ့ဝင်တွေကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှင်ဒီသတင်းကို RFA သတင်းတောက်ကိုတီဟာထွန်းပေးပို့လိုက်တာပါရှင်မွန်ပြည်သက်ပါတီနဲ့ကရင်အမျိုးသားအစည်းအရုံး KNU တို့ကြားမှာပြည်ပကရေတိုက်ခိုက်မှုတွေရောပါစေဖို့အတွက်နှစ်ဖက်တပ်ဖွဲ့ခေါင်းဆောင်တွေပူးပေါင်းပြီးတော့လူလူတွဲဆုံရှင်းလင်းပွဲတွေပြုလုပ်ဖို့အတွက်နှစ်ဖက်ခေါင်းဆောင်တွေဆွေးနွေးမှုဆုံးဖြတ်လိုက်ပါတယ်။တစ်ခုထုံမှုကြောင့်ဖမ်းဆီးခံထားရတဲ့ရွာသားတူအပါဝင်ရွာသားတူရဲ့ကိစ္စအပါဝင်နှစ်ဖက်ပြစ်ကတ်တိုက်ခိုက်မှုတွေရောပါစေဖို့အတွက်မတ်လ23ရက်နေ့ကကရင်ပြည်နယ်ကြာရင်စစ်ကြီးမြို့နယ်ဖျားသုံးစုမှာမွန်ပြည်သက်ပါတီနဲ့ KNU အဖွဲ့ခေါင်းဆောင်တွေတွေ့ဆုံခဲ့တာဖြစ်တယ်လို့မွန်ပြည်သက်ပါတီရဲ့ဗဟိုကော်မတီဝင်နိုင်ဝင်းလာကပြောပြပါတယ်။ဟောဝတိပစာတွေရောပါအောင်တော့နှစ်ဖက်ဒီတစ်ဖက်ကတာဝန်ရှိတဲ့လူတွေပေါ့လေကျွန်တော်တို့ပူတော်ပြီးတော့ပူပါမှာတော့လူတွေနဲ့လိုက်လံတွေ့ဆုံရှင်းလင်းပွဲတွေလုပ်မယ်။အ
ဒီတော့ဒါလည်းသူ့လိုကျွန်တော်တို့ချနိုင်ခဲ့တယ်။နောက်မကြာမကြာထပ်တွေ့ကြမှာ။ဒီခုတော့ဝိစာကြတော့ကျွန်တော်တို့ကြမ်းမရမယ်။ဒီခုဆုံးမှုပြောင်းလို့ရောလည်းဒီကြံစည်တဲ့ပေါ်ဆရာအကြောင်းကြီး။ဒီခုထုတ်တဲ့လူတရားဝင်ကံသွဲလိုက်တယ်။နောက်ဒီကြားထဲမှာတရားဝင်မနေ့ကတရားဝင်။ပြီးခဲ့တဲ့ဇန်နဝါရီလတင်းကရေးမြို့နယ်ခေါ်စာမြို့နယ်ကွယ်မောင်ကြီးရွာရှိဘက်ကတကူထုတ်တဲ့လူ30က
ဆိုရွှေမောင်ခေါင်းဆောင်နဲ့အဖွဲ့နဲ့မွန်ပြည်သစ်ပါတီတပွဲခရိုင်ဥက္ကဋ္ဌနိုင်ငံထွန်းဥဆောင်နဲ့အဖွဲ့တို့တက်ရောက်ခဲ့ကြပါတယ်မွန်ပြည်နယ်တလင်းလိုက်တိုင်းနေဆမှာဖြစ်ပွားဖြစ်တဲ့ရေပြူမြို့နယ်မှာမွန်ပြည်သစ်ပါတီနဲ့ကယန်ယူအဖွဲ့တို့ဟာနေနမိတ်အငင်းပွားမှုအပါအဝင်တစ်ထုပ်လိုရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမကြာခဏတိုက်ခိုက်မှုတွေရှိလို့ပြီးခဲ
ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီRCSSSA နဲ့တန်မြူတာလူမျိုးရေးအဖွဲ့DNA လေးတို့ကြားတိုက်ပွဲတွေကြောင့်ထွက်ပြေးတင်းရှောင်နေတဲ့ဒေသကထောင်နဲ့ချီနေပြီလို့ဒုက္ခသည်တွေကိုကူညီပေးနေတဲ့အဖွဲ့တွေကပြောပါတယ်။တိုက်ပွဲတွေဟာစစ်တပ်ဖြစ်ပွားနေပြီးကြောင်မဲမြို့နယ်တောဖယ်ကြီးရွာမှာတော့စစ်ဘေးရှောင်တွေပိတ်မိနေပြီးတော့အခုညီတွေလိုအပ်နေတယ်လို့နေစည်းမချပရဟိတအဖွဲ့ကကိုမျိုးကပ
ကျွန်တော်ခုနကကုံကော်လမ်းတီအဲ့ဒီကြေးရွာပါနော်အဲ့ဒီကြေးရွာမှာအခုတချို့ဒီဘက်ကိုကြောင်ဘက်ကိုဆင်းလာဖို့တနေနဲ့အခက်အခဲဖြစ်နေတယ်ပြောလို့ကျွန်တော်တို့လမ်းကူညီတောင်းလာတယ်ကိုအော်လောလောဆယ်ရတော့အကိုလုံလောင်းမှုကတော့မရှိပါဘူးကိုဘာကြောင့်လဲဆိုတော့သူတို့အတွက်ရဲချာစီသွားမယ်ဆိုရင်တော့သူတို့အတွက်စားရေးတောက်ရေးခက်ခဲတွေကတော့ဖြစ်လာမှာပါကိုတန်းမြို့သားလူမျိုးရေးတက်မတော့ DNA လေးကဗိုလ်မှူးကြီးမိုင်းအိုက်ကျော်ကဒီကနေ့ပြည့်ခတ်မှုတွေကြောင့်ကြောင်ဘက်မြို့နယ်တော်ဖဲကြေးရွာမှာဒေသခံနှစ်ဦးတေဆုံးခဲ့ပြီး 3 ဦးလောက်တန်ရရခဲ့တယ်လို့ပြောပါတယ်။DNA လေးနဲ့RCSSSA တို့ကြားတိုက်ပွဲတွေနဲ့ပတ်သက်ပြီးနှစ်ဖက်ကောင်းဆောင်တွေလာမယ့်ဧပြီလမှာတွေ့ဆုံဆွေးနွေးဖို့စီစဉ်ထားချိန်မှာအခုလိုတိုက်ပွဲတွေထပ်ပြီးဖြစ်ပွားခဲ့တာဖြစ်တယ်လို့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSSSA ကဒုတိယဗိုလ်မှူးကြီးဆိုင်ဦးကပြောပါတယ်။DNA လေးဟာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့မှာပါဝင်ပြီးတော့ RCSSS
လိုက်တာပါရှင်။သတင်းပထမပိုင်းကိုကြီးညာပေးခဲ့တာပါခင်ဗျာ။လွတ်လပ်တဲ့အရှာတန် RFA ရဲ့အစီအစဉ်တွေကိုဆက်လက်တင်ပြနေပါတယ်။ဥတီအောင်ခိုင်ရဲ့အခုတော့ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့ကျမတို့တင်ပြချက်တွေဆက်တိုက်ထုတ်လင်းပြရအောင်နော်ဟုတ်ကဲ့ခင်ဗျာဒီရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြိပက္ခတွေအတွင်းမှာစစ်တိုင်းမှုအဆင့်တစ်ခုတူနဲ့ရဲမှုချုပ်တူအပါဝင်အရေးယူမှုတွေရှိခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးညွှန်ကြားမှုချုပ်ဦးစောထေကပြောပါတယ်ဒီကိစ္စပတ်သက်ပြီးတော့ RFA သတင်းတော်ကိုတန့်စင်ဦးကဆက်လက်တင်ပြပါမယ်ခင်ဗျာဟုတ်ကဲ့ရခိုင်ပြည်နယ်ဆိုင်ရာအခြေအနေတွေနဲ့ရခိုင်ပြည်နယ်ကနေနေရဲအဆင့်ခွာသွားသူတွေပြန်လည်လက်ခံရေးဆိုင်ရာသတင်းသာရှင်းလင်းပွဲကိုနေပြည်တော်ကပြည်ချိုင်းဝန်ကြီးဌာနမှာကျင်းပခဲ့တာဖြစ်ပါတယ်။နိုင်ငံတိုင်းပြည်ခံရုံးညွှန်ကြားမှုချုပ်ဦးစောထေကရခိုင်အရေးခင်းတဲ့ပတ်သက်ပြီးအရေးယူမှုအခြေအနေကိုအခုလိုပြောပါတယ်။အဲဒီအာဆာအမတိုက်တဲ့အော်တိုမှာပေါကတ်စမှာရှိခဲ့တဲ့တိုင်းအခုရှိတော့နော်။ Yes. ရဲမှုချုပ်ကတကယ်တော့ရှိခဲ့တဲ့ရဲမှုချုပ်အခုရှိတော့ဘာလို့လဲဆိုတော့ဒီစိတ်ကတော့တော့ပေါ်တော့ process ဆိုတော့ဒီချောက်တော့ပြည်ချိုင်းကျွန်တော်တို့စီစဉ်ထားတာ။တတရာရုံးထားပါတယ်။ဒီမှာတော့တတရာရုံးကပြည်ချိုင်းနဲ့UHRD နိုင်မှုချုပ်ဒေါက်တာအောင်ထွန်းသက်ကရခိုင်ရင်းနဲ့ပတ်သက်ပြီးနိုင်ငံတကာကဖိအားတွေကိုလက်ပိုက်ကြည့်နေမှာမဟုတ်ဘူးလို့အခုလိုပြောပါတယ်။ဘုရားကိုဆွဆွဲရဆွဆွဲရအာဒီလုံးကလေးလေးလုံးတာ။ဒါပေမဲ့ကိုယ့်ဘက်ကတော့ကိုလုံးတဲ့နိုင်ငံကြီးကျွန်တော်တို့ဥပဒေရှိပါတယ်။အဲ့ဒါတော့ကိုစိတ်ချတယ်။ကိုဒီတိုင်းလက်ပိုက်ကြည့်လို့လုံးတဲ့အာဟုခံနေနေတာမဟုတ်။ကျွန်တော်ခါကြတော့အရေးရှိခါလေးဘူးလေဘို့ကျွန်တော်တို့ဒါလေးတော့သိကြစီသူတို့တို့ကလည်းအားလုံးကြားရအားလုံးဒီတိုင်းလက်ပိုက်ကြည့်အားလုံးကိုကောင်းကြီးခံနေသူတို့တို့ကအားလုံးကမှားနေတော့ဆက်ပြီးတော့မှတာကိုယ်နိုင်ငံကိုလူမျိုးအကျိုးအတွက်ကပေါ်ဆုံးတော့ဒါအပြင်မြန်မာနိုင်ငံမှာလူမျိုးတုံးတက်ဖြတ်တာတွေလူမျိုးစုရှင်းလင်းတာတွေမရှိဘူးလို့လည်းပြောပါတယ်နိုင်ငံကြီးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးမြင့်သူကဘင်္ဂလားဒေ့ရှ်ကပို့ထားတဲ့ပြန်လာမဲ့လူစင်း 8,000 ကျော်မှာ380ကျော်ကိုစီးစစ်ပြီးဖြစ်တယ်လို့ပြောပါတယ်ကျွန်တော်8032ယောက်ကကျွန်တော်တို့
34ယောက်ကျွန်တော်တို့စီစစ်ပြီးဖြစ်ပါတယ်အဲ့တော့တနည်းအားဒီနေ့မနေ့ပဲကျွန်တော်တို့ရန်ကုန်မှာရှိတဲ့ Bangladesh နိုင်ငံကိုကျွန်တော်တို့ဒီစီရင်ပို့ပေးလိုက်ပါပြီတစ်ချိန်တည်းမှာပဲဒါတာမှာရှိတဲ့မြန်မာနိုင်ငံကလည်းစီရင်ကိုလည်းအများကြီးကိုပို့ပေးပါမယ်အဲ့တော့ကျွန်တော်တို့ဆိုလိုချင်တာ34ယောက်တော့စီစစ်ပြီးပါပြီခင်ဗျားတို့မြန်ကုန်ချင်ပို့လို့ရပါတယ်အဲ့တော့ကျွန်တော်တို့ကတော့ we are ready အဲ့တော့ကျွန်တော်တို့စီစစ်ပြီးတဲ့34ယောက်လာတဲ့အချိန်မှာကျွန်တော်တို့တက်ခံပါမယ်။တစ်ချိန်တည်းမှာပဲကျွန်တော်စောစောကပြောခဲ့လို့ပဲအဲဒီအချက်လက်တွေမပြည့်စုံသေးတဲ့အတွက်ဒီ8000လို့တော့သူပြန်ပြီးတော့ပုံမှန်ဖြည့်ပြီးကိုကျွန်တော်တို့ညှိနှိုင်းတက်ခံထားပါတယ်။ပြီးခဲ့တဲ့2018ခုနှစ်ဩဂတ်စ်လ25ရက်နေ့ကတိုက်ခိုက်မှုအပြီးမြန်မာနိုင်ငံကနေရဲစွန့်ခွာထွက်ပြေးသူ5,300ကျော်ရှိတယ်လို့ဒီနေ့တာဝန်ရှိသူတွေကပြောပေမဲ့နိုင်ငံတကာကတော့6,000ကျော်ရှိတယ်လို့ပြောနေကြပါတယ်။ဒါအပြင်ရခိုင်ပဋိပက္ခတွေအတွင်းမှာလူပေါင်း380ကျော်ဖမ်းဆီးထားပြီးအကြမ်းဖက်မှုဥပဒေနဲ့အရေးယူထားတာ248ဦးရှိတယ်လို့လက်နက်ဥပဒေတွေနဲ့အရေးယူထားရလေရှိရလို့သိရပါတယ်ခင်ဗျာ RFA သတင်းတော်ကိုတန့်စင်ဦးတင်ပြသွားတာပါခင်ဗျာဟုတ်ကဲ့ပါဒီရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့လူတွေကိုပြန်လည်စီစီရေးကိစ္စနဲ့ပတ်သက်ပြီးဒီကနေ့အစိုးရကသတင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်ဒီသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်လူသားချင်းစာနာမှုကူညီထောက်ပံ့ပေးရေးပြည်လဲနေရချထားရေးနဲ့ဖွံ့ဖြိုးရေးစီမံကိန်း UEHRD ရဲ့ညှိနှိုင်းရေးမှူးချုပ်ဒေါက်တာအောင်ထွန်းတက်ကိုကျွန်မဆက်သွယ်မိမြန်ထားတာလဲနားဆင်နိုင်ပါတယ်ရှင်။ရခိုင်ကနေရဆုံးခွာသွားတဲ့သူတွေနဲ့ပတ်သက်ပြီးတော့ဆရာတို့သတင်းစာရှင်းလင်းပွဲလုပ်တယ်ဆိုလို့ပါ။ဆိုတော့လေအထက်ကဘယ်အချက်တွေများပါပါလဲရှင်။ဟုတ်အထက်ကတော့ဆရာတို့ key message တစ်ခုပါပဲ။ဆရာတို့အားလုံးအစင်းသိပြနေတယ်သူတို့ပြန်လာဖို့ပေါ့နော်။အော်သူတို့ပြန်လာတဲ့အချိန်မှာဆရာတို့ကစီစစ်တဲ့အစီအစဉ်ဒီအားလုံးအစင်းနေဖြစ်တယ်ပြီးတော့သူတို့ရှိတဲ့ပုံစံဒီသူတို့ရတဲ့ပုံစံဒီကိုဟိုစစ်ဆေးပြီးတဲ့အခါမှာဟိုလက်ခံနိုင်တဲ့အရေးအတွက်ဒီကိုသူတို့အကြောင်းကြားထားတယ်အကြောင်းကြားထားတော့ဟို300ကျော်ကျော်ပေါ့ဒီအဲ့အဲ့ဒီလူတွေကိုဆရာတို့ပထမဆုံးအနေနဲ့အစင်းတဲ့ဟိုလက်ခံမှုအခြေအနေရှိတယ်ဆိုတော့တင်ပြပါရယ်နော်အဓိကတော့ကိုလုံနိုင်တာဟိုဆရာတို့တင်ပြထားတဲ့အခြေအနေပါအဲဒုတိယတစ်ခုကတော့အပြင်မှာဆွဆွနေတဲ့ genocide တို့ ethnic cleansing တို့ပြစရတော့ကျတော့နိနေတာနော်ဟိုယုတ်တိမတန်တဲ့ဆွဆွဲချက်တွေတို့ဆရာတို့ဒါကိုပြောတာပဲဒီအခြေခံတော့ဒီတစ်ခုပါပဲနော်ဟိုဒီရခိုင်နဲ့ပတ်သက်လို့နောက်တစ်ခါဆရာတို့ဒီပြန်လည်နေရာချတာကြီးလူသားချင်းစာနာမှုနဲ့ဖွံ့ဖြိုးမှုကိစ္စတွေဆရာတို့ဆောင်ရွက်နေတဲ့အကြောင်းကိုဆရာတို့တင်ပြတာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဘင်္ဂလားဒေ့ရှ်ဘက်ကရောဆရာရဲ့အခုသူတို့ပြန်ပို့မဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့နောက်ဆုံးအချိန်နေဆရာမများပြောပြနိုင်မလဲရှင်ဆိုသူတို့လက်ထက်ရောက်သွားပြီပေါ့နော်ဟိုဆရာတို့ကဒါဒီအစင်းနေဖြစ်နေပြီဒီ300ကျော်ကျော်ကတော့ဟုတ်နော်ဒီ eligible ပေါ့ဒီဒါသူတို့ပြန်လာလို့ရတဲ့နေသားရှိတယ်အဲ့တော့သူတို့ကိုဆောင်ရွက်ပေးပါလို့ဆရာတို့အကြောင်းကြားထားတယ်ပေါ့နော်အဲ့တော့အကြောင်းကြားတော့သူတို့ရဲ့တုံ့ပြန်ချက်ကိုဆရာတို့ကစောင့်ပါပဲလေဟုတ်ကဲ့ဟုတ်ကဲ့ဒီဒုက္ခတဲ့လက်ခံရင်းနဲ့ပတ်သက်ပြီးတော့ဘယ်တော့လောက်ဖြစ်နိုင်မလဲနောက်တစ်ခုကဘာတွေများအခက်အခဲတွေကြုံနိုင်တယ်လို့ဆရာတို့အနေနဲ့ရောမြင်မိပါလဲရှင်ဟိုကိုယ့်ဘက်ကပြောနိုင်တော့ကိုကတော့အစင်းဖြစ်တာပေါ့နော်ဟိုသူတို့ဘက်ကဘာခက်ခဲရှိတယ်သူတို့ကိစ္စပဲနော်အဲ့တော့ဆရာတို့အနေနဲ့တက်နေနေများတော့ကိုယ့်ဘက်ကဟိုနော်ကိုဘက်ကဟိုပြည်စုံအောင်ကိုဘက်ကဟိုအစင်သစ်ဖြစ်အောင်တော့ဆရာတို့ကြိုးစားနေတာပေါ့နော်အဲ့တော့သူတို့ကိုလည်းလာစီနော်ဆရာတို့ကလည်းပြောပြီးသားပဲဟို ethnic cleansing ဆိုရင်ဟိုတကယ်တခြားနိုင်ငံတွေရဲ့ ethnic cleansing ဆိုပြန်လက်ခံတာမျိုးမှမရှိတာအဲ့တော့ဆရာတို့က ethnic cleansing လို့ဆွဆွဲခံရပါမယ်အခုထွက်သွားတဲ့လူတွေကိုဆရာတို့တက်တည်ထောက်ထားပြနိုင်ပြန်လက်ခံပါမယ်လို့ဆရာတို့တခြားပြောထားပြီးသားလीတိတိလင်းလင်းလေးအဲ့တော့ပြန်လာဖို့ပဲဆရာတို့ကမျှော်လင့်တာပေါ့နော်ဟုတ်ကဲ့ခုနဆရာပြောထားတဲ့အထဲမှာလည်းပါပါတယ်ဒီကုလသမဂ္ဂလူ့ခွင့်ရေးကောင်စီပေါ့နော်အခုကျင်းပနေတဲ့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီမှာမြန်မာနဲ့ပတ်သက်ပြီးတော့ဒါ genocide တို့ ICC ခုံရုံးတင်ပို့တွေသူတို့ပြောနေတာတွေတွေ့ရတယ်အစိုးရဘက်ကရောဆရာကြီးဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဟိုဘာတွေများဆောင်ရွက်နေတာတွေရှိပါလဲရှင်ဟိုဆရာတို့နေနေရတော့နော်ဘာလင်နဲ့တွားခဲ့တာဆွေဇင်လန်မှာလည်းဆရာတို့ဂျီနီဗာမှာလည်းဆွေးနွေးခဲ့တာလीဟိုဒါရီယာဟိုဒီလိုမဖြစ်ပါဘူးဆရာတို့ပြောတယ်အဲ့ဒါကိုတက်တဲ့ဒေါက်တာပြပါလို့လေဆရာတို့နိုင်ငံလူမျိုးရင်းအကြံပေးဦးတောင်းတော့လည်းရှင်းပြပြီးပြီပဲเนาะအဲ့တော့ကို့အနေနဲ့ကတော့ဒါဟာယုံကြည်မရှိဘူးလို့ဆိုတာကိုဆရာတို့တင်ပြနိုင်တာပဲရှိတာပေါ့เนาะဒါသူတို့ကိုလည်းဆရာတို့ကဟိုအလုံးတဲ့တက်တည်ပြခြင်းနဲ့ဆန္ဒပဲရှိပါတယ်เนาะဟုတ်ကဲ့မြန်မာနဲ့ကုလသမဂ္ဂကြားမှာလေးဆရာအခုဆက်ဆံရေးကပိုပြီးဆိုးလာနေတယ်ဆိုတော့အမြင်တွေလည်းရှိတာပေါ့เนาะပြောနေကြတာတွေလည်းရှိတယ်တုံ့တက်တာတွေလည်းရှိတယ်တကယ်တော့ဆရာတို့ကဒီနေ့မှာတော့ပြောပါတယ် UNDP တို့ UNHCR တို့နဲ့တွဲပြီးတော့ဆရာတို့ဒီပြန်လဲညှထားအိအစ္စာကို
ကျွန်တော်ဆောင်ရွက်ဖို့အစီအစဉ်နေတာနော်ဒီနေ့တင်ပြရတာနော်ဟုတ်ကဲ့ဟုတ်ကုလသမဂ္ဂကဒီရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့ဗောလေစုံစမ်းစစ်ဆေးရေးအဖွဲ့တွေကိုတို့တောင်းဆိုနေတာတွေလည်းတောက်လျှောက်ပေါ့နော်ဒါပေမဲ့မြန်မာအစိုးရဘက်ကလည်းလက်မခံမြန်မာအစိုးရဘက်ကပြောတာကတော့ဒီအဖွဲ့ထဲမှာပါဝင်တဲ့သူတွေနဲ့ပတ်သက်ပြီးတော့ဒါလက်မခံတာလို့ဆိုတော့ဟိုမြန်မာအစိ
ဟိုယူဆမိလဲရှင်ဆရာရဲ့အမြင်နဲ့တုံ့တက်ချက်လေးပေါ့နော်ကိုရောနော်ဒီဆိုကရန်ရရမပါတော့နော်အသေးစိတ်ကိုကအဖြေမပေးနိုင်ပါနဲ့ဆရာတို့ဒီကိုဖီအနန်ကော်မရှင်ရပို့ကိုကိုအခြေခံပြီးတော့ဒီအကောင့်ထဲပို့ရေးအဖွဲ့ကိုအကြံပေးအဖွဲ့ဆရာတို့ဖွဲ့ခဲ့တယ်လေဒီလူလူတွေနဲ့ဖွဲ့ခဲ့ပြီးဆရာတို့ကအတိမပြုခဲ့တာပေါ့နော်အဲ့တော့ဆရာတို့အနေနဲ့ရွေးချယ်မှုပြသနာကိုဆရာတို့ဒီတာဝန်ရှိတဲ့ဒါနိုင်ငံတော်အစိုးရဘက်ကစဉ်းစားလိမ့်မယ်လို့အောက်မေးတယ်နော်အဲ့တော့ကိုအနေနဲ့ကတော့ဟိုကိုတက်နေနေမြတ်ဟိုဘဂရီချင်းတွေကိုစုံတိုင်းကော်မရှင်ဆိုပြီးတော့ကျွန်တော်ကုမြဆွေရလည်းဆောင်ရွက်ခဲ့တယ်ပြီးတော့ကော်ဖီအန်အန်ကော်မရှင်လည်းရှိတယ်အဲ့ဒီကော်မရှင်တို့ဟာအားလုံးကိုကျွန်တော်အချမ်းပေးဖွဲ့လည်းရှိခဲ့တာเนาะကျွန်တော်ဒီ UNDP တို့ UNHCR တို့နဲ့ပူးပေါင်းပြီးတော့ပြန်လည်လက်ခံရေးကိစ္စတွေလုပ်နေအောင်เนาะနားလည်မှုရှိတဲ့နေရာဟိုအဆင်ပြေတဲ့နေရာเนาะတယောက်နဲ့တယောက်ဟို trust ပေါ့လေဟိုယုံကြည်စိတ်ချမှုရှိနေနေရာကျွန်တော်လုပ်ပါပဲကိုကတော့လှုပ်ရှားကြည့်တာလှုပ်ပါပဲကွ။เนาะအဲ့အဲ့လောက်ပဲဆရာတို့ပြောနေတာเนาะ။ဟုတ်ကဲ့ဆရာအခုလိုဖြစ်ကြပြတာကျေးဇူးများကြီးတင်ပါတယ်ရှင်။အေးဆရာတို့ကျေးဇူးတင်ပါတယ်เนาะ။ဒါကတော့ရခိုင်ပြည်နယ်လူသားချင်းစာနာမှုအကူအညီထောက်ပံ့ပေးရေးပြည်နယ်နေရာချထားရေးနဲ့ဖွံ့ဖြိုးရေးစီမံကိန်း UEHRD ရဲ့ညှိနှိုင်းရေးမှူးချုပ်ဒေါက်တာအောင်ထွန်းတက်ကိုဆက်သွယ်မိမြန်းတင်ပြခဲ့တာပါရှင်။ကဲဥတီရောက်ခိုင်ကအခုဒီဝနဲ့မိုင်းလာနဲ့ NCA မှာလက်မှတ်ထိုးမယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ဆက်သွယ်မိမြန်းထားတယ်เนาะ။ဟုတ်ကဲ့ခင်ဗျာ။ဒီ UWSA အဖွဲ့နဲ့မိုင်းလာအဖွဲ့ဟာ NCA မှာလက်မှတ်ရေးထိုးမယ်ဆိုတဲ့သတင်းဟာပြီးခဲ့တဲ့လအတွင်းဟာဝအဖွဲ့နဲ့မိုင်းလာအဖွဲ့တွေကုမင်းမြို့မှာတရုတ်အာဏာပိုင်နဲ့တွေ့ဆုံတဲ့အပြီးမှာထွက်ပေါ်လာတာဖြစ်တယ်လို့ဆိုပြီးတော့စစ်ရေးနိုင်ငံရေးလေးလာသူဥတန်းစုနိုင်ကပြောပါတယ်။ကျွန်တော်ဥတန်းစုနိုင်နဲ့ဆက်သွယ်မိမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့။ဟုတ်ကဲ့ခင်ဗျာ။အခုသတင်းနဲ့ထွက်နေတာဒီ UWSA နဲ့ပေါ့လေမိုင်းလာအဖွဲ့ဟာပေါ့ NCA မှာလက်မှတ်ရေးထိုးတော့မယ်ဆိုတဲ့သတင်းတွေထွက်နေပါတယ်ခင်ဗျာ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘာများသိထားပါလဲခင်ဗျာ။အချိန်တွေကတော့ဟိုချုပ်ပြောဆိုရှင်တုတ်ပြည်ရဲ့တိုက်တွန်းမှုကိုမလွန်စားနိုင်တဲ့အတွက်သူတို့လက်ခံလိုက်တဲ့သဘောပါ။ဒါပေမဲ့သွားမဲ့လုပ်ငန်းတွေကအများကြီးရှိပါတယ်။ချက်ချင်းလက်ငယ်မလွယ်သေးပါဘူး။အတော်လေးဆွေးနွေးအောင်။အစိုးရနဲ့ဝါမိုင်းလာအဖွဲ့တွင်နေကဝါမိုင်းလာအဖွဲ့နဲ့FPNCC ရဲ့အတွက်မှာဆွေးနွေးရမယ့်ကိစ္စတွေအများကြီးရှိပါလိမ့်မယ်။ဘာလို့လဲဆိုတော့သူတို့ကခုရတောင်းဆိုချက်တွေကတစ်ခုနဲ့တစ်ခုတူမှမတူပဲ။ KIO နဲ့ပတ်သက်တဲ့အဖွဲ့က Federal Democracy ပြောင်းစုပေါ်ရနော်။ဒီဘက်ကကိုပိုင်ရုပ်ချုပ်ရေးပေးလေရတယ်ဆိုတာတော့ပဲရှိတာလေ။ဟိုဘက်ကအဲ့ဒီကိစ္စတွေကအများကြီးကိုဆွေးနွေးအောင်ပါ။အဲ့တော့တခုတော့ရှိတာပေါ့ဗျာ။ NPA နဲ့ပတ်သက်လို့ဝါကလည်းညင်ညာထားတာ NPA ရဲ့ Council ရခိုင်နှုန်းကသူတို့ရဲ့လုပ်ငန်းစဉ်တွေတူပါတယ်လို့ပြောထားတဲ့ခါကျတော့ဒီကိစ္စကဟိုလမ်းပွင့်သွားတာပေါ့ဗျာ NPA လက်မှတ်ထိုးဖို့အတွက်ဆွေးနွေးအဖြစ်စဉ်တွေကိုဖြတ်သန်းဖို့အတွက်ကျွန်တော်လမ်းပွင့်သွားတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီလောက်ပါပဲဟုတ်ကဲ့အခုလို့ပေါ့လေဒီဝါနဲ့မိုင်းလာကနေပြီးတော့ဆုံးဖြတ်လိုက်တဲ့အခြေအနေပေါ်မှာပေါ့လေသူ့ရဲ့အဖွဲ့တွေဖြစ်တဲ့ပေါ့လေ KIO တို့ဒီ TNL AA ပေါ့လေအဲ့အဖွဲ့တွေနဲ့ပေါ့လေမြောက်ပိုင်းအဖွဲ့အတွင်းမှာရောသဘောထားကွဲလွဲမှုရောဖြစ်သွားနိုင်လားခင်ဗျအဲ့ဒါတော့သဘောထားအရင်ကတည်းကကွဲပြီးသားဗျာဒါပေမဲ့မြောက်ပိုင်းကို CFR ပေးနေတဲ့အခါကျတော့အဲ့ဒီ CFR တွေကိုအကြောင်းပြုပြီးမြောက်ပိုင်းကလည်းဒီ USA နဲ့ဝမ်မိုင်းလာနဲ့သူကတပေါင်းစုဖွဲ့ဖို့သူတို့ကြိုးစားကြတာပါအဲ့ဒါအကြောင်းမို့ကျွန်တော်တို့မြောက်ပိုင်းဖွဲ့ကို KI ကိုလူတို့ကနေပြီးတော့ဝမ်နဲ့နိုင်ငံရေးရာမှာပူးပေါင်းမှုကိစ္စကိုကန့်ကွက်ခဲ့တဲ့ကိစ္စကြီးရှိပါတယ်ဆိုတော့စီရေးချက်သေးကြောင့်စီရေးမဟာမိတ်အဲဆိုရင်နာမည်မခံမနဲ့နိုင်ငံရေးမှာမိတ်ခံတာပေါ့နိုင်ငံရေးရသဘောထားတွေကငကိုရီကမတူကြပါဘူးဒါကိုလည်းအစိုးရဘက်ကကျွန်တော်တို့သဘောပေါက်တယ်နဲ့တူပါတယ်အဓိကတော့ဗျာဒီကိစ္စကိုမဖြစ်မနေလုပ်ဖို့အတွက်ကျွန်တော်ကတော့တရုတ်ရဲ့တိုက်တွန်းမှုကတော်တော်လေးရေးပါအရာရောက်တယ်လို့ကျွန်တော်ယူဆပါတယ်တရုတ်ရဲ့ဩဇာအချိန်ဟောဘယ်လောက်ထိများရှိလဲမသိခင်ဗျာဩဇာအချိန်ဟောဆိုတာကတမိုင်းကြောင်းအရာရောလက်တွေ့အနေထားရရောတိူဒီနဲ့မတူတဲ့နိုင်ငံရေးသဘောထားနဲ့အဲဝအနေနဲ့ယက်တိနိုင်တဲ့အနေထားမရှိပါဘူးခင်သူ့ရဲ့အခုဒီနေ့ယက်တိနိုင်တဲ့စွမ်းအားအလုံးစုံဟာအခြေခံအားဖြင့်တိူပြည်ဘက်ကနေပြီးတော့လာနေတာပေါ့ဒါကတိူပြည်အစိုးရရဲ့မူဝါဒမဟုတ်ပေမဲ့တိူပြည်တဲမှာရှိနေတဲ့ဒီအာဏာပိုင်
business in Anabe, Chu Ye, Nale Jetty, Daria Tisout Havu Yavare. No, hello, Dara Taye Apche, the general begins Suyaga Nibiro, Dilulu, Pioraro, Hochima Hopalim, Dodo Nyale, Wapu and in a deep policy, the Pian Biro, Tonta Pubania Suraki Sagaro, the Mr. Sawashan. PR အများကြီးပါပါလိမ့်မယ်နော်အဲ့ဒီ PR တွေကိုလက်တွေ့အားဖြင့်ပြည်နယ်အဆင့်မှာရှိနေတဲ့အဲကျွန်တော်တို့အာဏာပိုင်တွေကဝါပေါ့ဒီကိစ္စနဲ့ပတ်သက်လို့ဟိုဖိအားနိုင်ငံအကြောင်းချက်လက်တွေအများကြီးရှိပါတယ်နော်သူတို့ရဲ့ယက်တီနောက်သူတို့ရဲ့ဆီလနဲ့တက်ဆင်မှုနောက်တစ်ခုကသူတို့ရဲ့စီးပွားရေးနောက်ခံကအဲ့ဒါတွေအားလုံးကဒါကဒီပြည်နယ်အဆင့်အာဏာပိုင်အနေနဲ့ဆက်ဆံမှုရှိအဲ့တော့တမိုင်းကြောင
general belum tanai mahu. Okay. Ajar dini dari pelar lelu general usaha. Bahaya juga kau ni lulu lembih mahal. Okay. Okay. Gulu boleh total lari pisan di pelar bu tuaga. Pikir le januari lari mah boleh di. Nenasau ni boleh. Soa nenasau soa beka. Jenjanya empori bawang boleh. Miaobai empori boleh. Tui sounyare cima. Air airong apa pelai dah lu cima lak mian. Mau bukan, elu mau bawa. Aku mencari ngama, wamainlah buat tiubi tua biru jenuh. Kumi macam ni jalan lah. Nong, air suni buaya ni tu cuit lah dekik jalan. Nong, biar dia laga si waga tuh jangan jaga. Atau dia mari lu suah tau mah. Nong, usan ni ada sem. Nong, elok aga, biar dia jenuh ilah benga. Terus UFNC dia suni buaya jalan lu jenuh romcik mau. Gulu boleh diwane maila apa yang ni biro, suah subjuk hari aje di bawah boleh, lekan ini ni hari pelar aje cima boleh, tu bawah miao bayang pun ni pin ni sebuah ni boleh, air sebuah ni aje ni awal belum ya pin hari ni kamyah. Jaga di suah ni damro ye luli luka cide, ni taya senar lusi no, tercium langen, jenaru FNC si apa tu apa lu ne, di NC kisah suni damu pin hari tu ni wa. Kepada wang main lah pun yang sunyume di anti kisah, anti lemah balik sih jenis banyak. Tahu kepada yang main pun sih ya cepi api le pusing lah, cincu di sini sih ni umur le jangan usah. Jisu apa kena? Aku lu sih biar jisu mian di mana kena? Okay. Tapi kalau sih ni ngaji lila tu utan sunai ngucu no setua mian kita ba, makin iye guru writer dari nong ni orang patut dia setua mian dia guru jawab sih no. Okay ba, nengen nol yang wajah ubi ni pensi dia sesukan hayale writer dari nong tu dia, dari nong tu ubi dia guru suha dia yoga lekna ribu yale tu, mita suha thamai dia ni tisin seyong tingwen tangsu tua melu, dari nong tu ya sih ni ukir mangso adi ni piawale, ukir mangso makin mas setua mian thamale sih. Siapa kamu tuh? Kau di ni yang tahu dia writer sedentau ni awal ye. Mu nausau cini ni li tidak lagi. Okay, mu nausau cini ada di sini di luar ada di ni aku sebab ni. Di luar ada di alam nafsu ayah si dia tema. Di luar ada di seni ni seni aku sebab ni. Ni aku seorang ah, wah, jago aku cuci mu ni jahai mu lah. Jadi wah, wah, macam susu kah ni. Kau wah, long ye aku ingu tua siapa dia. Tapi si dia di ni, kah mah jadi wah siapa itu dia ni lepas. Okay. Ero, di ni yang tahu mah, di kojo suuga ni makan pilih ni lule dia le sih. Di yoga ga pelang mian suwa bale sih. Tu ye di yoga tu cuma yang sengsang mian jala sih. Okay, di yoga mesti ada ni boleh. Aje nahu sih ni udan so awang, ingin tahu mah kojo suu, tu aduh itu ngah kojo suu ni lalu ni wah ni le. สุดยอดไอ้เราจะดีละไปไอ้ที่ว่ากูจะซื้ออาจารย์ไปแก้มาเลยท่องเที่ยวในเวียดนามดีกว่าหรือเปล่าไอ้เราที่นี่กูจะซื้อในตัวเลยกันจ้ากูจะซื้อว่าท่องเที่ยวเองอ่ะเจ้าก็ที่จะเราไม่เดียวกูจะไปไม่แต่ยังว่าจะว่าเล็กขนาดจะช่วยชีวิตเลยเปล่าไปเนี่ยที่จะมาอย่างเราดูอันไหนหลังไหนน้องชีวิตเลยทำไมโอ้นี่มันก็เนี่ยบุญเลยตัวเราบ่มาเลยอันนี้มันก็เนี่ยบุญบ่มาเลยโอเคแล้วที่ว่าไอ้ใจจ้าก็ท่านนี้จะเอาเงินเนี่ยบ่เนี่ยฉ
Tong by Nina, Sue, Dio, Dio, Chain, Dio, Dio, Sayo, Tempo,
ตัวหมูเนี่ยจะใช้ยาสเปเชียลิสต์อะเทนชั่นดูแลสุขภาพเป็นหมดทุกที่ก็ซื้ออยู่ในโรงพยาบาลเลยเนี่ยครับอะคุณรอเสียเสียเสียวงอ่ะตัวซื้อกูตาปีนี่ล่ะรอเสียรอเสียจะไม่ต้องชอบหมูไม่อยากได้อ่ะพี่ว่าไม่อยากได้บ่เนี่ยเสียวเนี่ยตัวใหญ่บ่นะแต่ไม่ใช่อยู่ในนี้ก็ได้ใช้กูยาหรือว่าอะไรหามีก็ซื้อบ่เนี่ยตัวเดียวมาเลยเสียวเนี่ยตัวใหญ่บ่นะตัวเชนี่ก็ดีสเปเชียลิสต์เนี่ยตัวผู้ซื้อยาบ่ซื้อยาเ
ဒီအောင်ရှင်နေမကောင်းမှုဆိုလို့ရှိရင်ပထမဆုံးတစ်ဆင့်ဆေးုံတည်ပေးရမှာပေါ့ဗျာเนาะအဲ့ဒါလည်းပြည့်ရဆိုင်လीအခွင့်အရေးတယ်ဟုတ်ကဲ့အဲ့လိုယူဆတယ်ဆေးုံတည်ပေးလို့ကျွန်တော်တောင်းဆိုပါပါခုနကတည်းကတခုတည်းမှာကိုကျော်စိုးဦးရဲ့အမျိုးသမီးကသူ့ခမောင်းဖြစ်တဲ့သူကဒီဖမ်းမခံရခင်ကပါယောဂဝေဒနာမှာခံစားရတာမရှိဘူးလို့ပြောထားတာတွေ့လိုက်ပါတယ်ဆရာအဲ့တော့အခုထောင်ထဲရောက်မ
ဒါကတော့နိုင်ငံတော်ညွှတ်ချက်အုပ်ပဒေနဲ့ဖန်ဆီးခံနေရတဲ့ရိုက်တာစသတင်းတော့တူကျမရေးဆွေးရွာလာနေတဲ့အချိန်နဲ့ပတ်သက်ပြီးရှေ့နေဖြစ်တဲ့ဥက္ကမောင်စိုးကိုမက်ခက်မှာဆက်သွယ်မေးမြန်းတင်ပြခဲ့တာပါရှင်။ဦးတောင်ခိုင်ရဲ့တန်ငယ်မရိမှုနဲ့ပတ်သက်ပြီးတင်ပြချက်ကိုလည်းဆက်ရအောင်နော်။ဟုတ်ကဲ့ခင်ဗျာ။ဒီမရိမှုတွေတန်ငယ်မရိမှုတွေကျူးလွန်သူတွေကိုအမြင့်ဆုံးအ
ကိုနရင်းကျော်ကနေပြီးဆက်သွင်းမြင်းမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့အခုတော့ပိုင်းလေမခိုင်နေဝေရဟိုပရာဟိတလုပ်ငန်းတွေလည်းတော်တော်လှုပ်လာတာတွေ့ရတယ်လေနောက်တစ်ခါအတန်းငယ်မတိန်တို့မတိန်မှုတို့နဲ့ပတ်သက်တဲ့ဒီဥပဒေတွေခိုင်ခံခံပြဋ္ဌာန်းပေးဖို့ဆိုတာမျိုးတွေလည်းဒါမခိုင်နေဝေရေးသားပြောဆိုလာတယ်လေကျွန်တော်တွေ့ရလို့အဲ့ဒီအားတွေနဲ့ပတ်သက်လို့လေအရင်ဆုံးပေါ့နော်ဒီ
ကူတာနိုင်တဲ့ကလေးတွေဟိုဒါဈေးဝကူတာပေးတာအေးနောက်တကယ်မရင်းကြောင့်ခန်းစားနေရတဲ့ကလေးတွေအမှုလိုက်တဲ့အခါမှာအစီအပြေချုံမအောင်ထောက်ခံပေးတယ်သူတို့မိသားစုစားဝင်နေရေးတရားရုံးသွားတဲ့အခါမှာသူရဲ့နေထိုင်စားဈေးတွားဈေးပေါ့နော်ကုညီပေးတယ်ရောဒီကလေးရဲ့ကျန်းမာရေးပြန်လဲဆောင်ရှားပေးပါတယ်မိဘမဲ့ကလေးတွေကိုကြီးဆောင်ရှားနေတယ်ဆိုတာဘလို့မိဘမဲ့သွားတာမျိုးတွေအများဆုံးတွေ့ရလဲဥပမာခ
ဒီမှာကလေးတွေကဒီဖက်ဖြစ်မှာပို့ပြီးတော့လည်းညားလာတယ်။ဒီမှာအရင်ကလေးကလည်းကလေးတွေကိုလည်းချက်တဲ့အခါကျမိဘမဲ့ကလေးတွေကိုဒီမှာလမ်းကြိုးပေးတယ်။နောက်ကျောင်းနေဆိုလို့ရှိရင်ဒါလူမသိသေးတဲ့ကျောင်းတွေကျမတို့အနေနဲ့တွားလိုက်တဲ့အခါကျလို့ရှိရင်ဒါအလှူရှင်နေတဲ့ပုံရလာမယ်ဆိုတဲ့စိတ်စည်းစနာတစ်ခုနဲ့
จมาดามีบ้านแม่เจ้านี่ดีมาจมาไหนดูดีจมาดังตัวเราเชื่อจมาเราก็มีเดียในไหนนะไหนนะตัวเจ้ามันที่เจ้านี่ดูดีตัวเองดูดีก็ลูกเชื่อในนั้นเขาพูดในไหนที่เจ้านี่สิ่งที่ว่าจะสิ่งที่เราเชื่อในจมาไอ้เราไปจมาจับอยู่ลูกเขาเราเรื่องนี้นี่เป็นมาได้จมาคลีนี่เจ้าแท้ๆวันลูกนั้นเลยสมาจมาเราต้องสั่งลีกุนเนี่ยมาเลย คนนี้ตั้งแต่ลูกก็คงได้สิเอ็ดเจ็ดทุกแต่ละแมนนี่เนี่ยจะมาอยู่ในแต่อันพยานนี่เนาะเพื่อนแต่คำมาจะมาคลีนี่เองตัวสองนั้นเลยคำมาคลีนี่เองกูวิ่งตีละกูวิ่งตีละคลีนี่เองคนยี่นี่คลีนี่เองยาไปคนนี้กองลงบ่ได้เลยจะมาแต่พี่นี่เนี่ยเรื่องเนี่ยกูวิ่งจะมาตีละเลยค่ะจะมาคลีนี่ปมมาปมวินาเลยนาเลยละตานาละแล้วจะมาไม่ว่าไม่กี่หานิวจะมาซาลิซาเฟียละกูคิดว่าไม่ว่าไม่ได้ปมยานาเลยสุดาเราสุดท้ายคลีนี่ ย่าอะไรคลีนี่เย็นมีบ้านเลยที่ว่าเอ็นมุ่ยจะเจ้าได้อะไรค่ะมามีบ้านเลยเช่นเช่นเสียงทีวีหรอพ่อแม่เลยเจ้าได้มีแม่เลยเจ้าได้การนี้ดีว่าคลีนี่อ่ะแล้วบอกจะอะไรจ้ะอุจมาดัชคนนี้เนี่ยมาสู้จริงๆได้ที่ดูจริงๆนะว่าส่วนเด็กคลีนี่ชอบใช้ยี่ตัวเด็กเขาจะเอาการนี้ว่าจะมาดูเนี่ยเป็นส่งผลดีตัวเด็กนี่เนี่ยรู้มุ่งหน้านี่ดีหรออุจจาระแม่โอ้พ่อแม่ตั้งงานเลยป่าวอุจจาระเราสั่งไปมาเลย โอเคโอเคอ๋อกูมาใครนี่เว้ยกูเรียนท่องนั่นเลยที่มีบ้านแม่เขาเลี้ยงที่ฮะก็เนาะแต่เป็นเราการนี่เป็นเราที่กูเลิกขนาดเลยกูจะมาเล่าแต่เจ้ามาเนาะนั่นนี่ใครการนี่ดีเนาะมางานแรกที่สี่กูจะมาเล่าแก่เราบ่เนาะเราเรื่องเนี่ยเอ๊ะเส้นเราเคยสีบาลีเลยโอ้เรื่องเจ้าสองนี่ไปเลยไม่สีดีบ่แต่เจ้าจะมาใครนี่เว้ยยี่ตัวนี้มีกี่ฮะสุดที่เจ้าสาวโอ้ตัวเอ๊ะกูตาบีเราโอ้เอ็มยี่ชาบ โอ้เล่าหนีเลยบ่เนาะโอ้ทำไมซาเนี่ยสาวนี่นะแค่สาวนี่เราปีตัววิคลีนี่บุญเนี่ยเราอากูใจสาวไม่สิลาดิเออดีเนี่ยดีเนี่ยปีเราเลือดตัวคอมดีทุกมาเลยตัวที่ไหนกี่สาวเนาะเออเราเอาไปลูกเชนี่สิเลยคลีนี่คนยังจำเจ้าเด็กคนนี้บ่เนาะอันนี้คนนี้ก็ย้ายไปเลยจะมาลูกอันนี้จะมาลูกที่ตัวละสิเลยไอ้มาอากูตัวลูกไปบ้านเลี้ยงสัตว์ได้โฮแค่ยังคนที่ได้บ้านเลย ไปถ้าพูดสิ่งเดียวไม่ได้ไปเลยแต่ถ้ามาลูกก็มาดีมาตัวพี่เราเปลี่ยนขามาเดี๋ยวลดออกมาสูบเปลี่ยนเป็นด้วยไม่ต้องเปลี่ยนเดี๋ยวบ้านมันจะเยอะแล้วกูดีอย่าไปมาบ้านเนาะลดออกมาที่กูไม่ได้มือเลยตั้งแต่ปีนี้เนี่ยปัตตาบีเราบ้านเนาะมีส่งตีนที่ชาบูสูบเราอู้เรียบยาทันบูสูบเราส่วนนี้เนี่ยจ่ายเลยเราไอ้กิจสัยเนี่ยปัตตาหลัวดีมาใครในวันนี้เนี่ยเป็นรูดบัวราชีเลยอู้เรียบยาหลัวกูเองอ่ะพอหนูว่าเราตี
then some at the Ubriya, Luda Comedian, and through PMA, no? I mean, but then I take it, that I'm a who, Colonio, she of the Pitan Pin, I'm like, Uma, that is young, or not, and in the day, I'm not a body. Rather than Joma, so yeah, the major Naguini, Mapa, for you, Mamma Pavi, and so, either get in some at you, and now, either Carter or not, Canadian, Jinya, yeah, Rubangi, and some Pesana, the Canadian, he does. ဘယ်လိုမျိုးတောက်ချောက်ပေးနိုင်မလဲပေါ့လေနောက်ကအခုလည်းလို့ဥပဒေကြံကြရမှုရေနောက်နေမှုဖြစ်တဲ့အခါမှာဘယ်လိုတာဝန်ယူဖြစ်ပေးနိုင်မလဲဆိုတဲ့ဟာတွေလည်းဒီရောက်ခဲ့ကြတယ်တော်တော်များများလေးဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပဲနော်အခုလို့ပြောပြတာဟုတ်ကဲ့ပါရှင်ဒါကတော့တန်ငယ်မရိမှုတွေကျွလွန်ခါတဲ့ကလေးတွေကိုကူညီပေးနေတဲ့ရုပ်ရှင်မင်းသမီးခိုင်နှင်းဝင်ကိုကျွန်တော်တို့ဖ
မြန်မာနိုင်ငံရခိုင်ပြည်နယ်ကထွက်ပြေးလာကြတဲ့ဒုက္ခသည်တွေအကြီးဟာဘင်္ဂလားဒေ့ရှ်နိုင်ငံလိုဆင်းရဲတဲ့နိုင်ငံတွေကြီးမားတဲ့ဝန်ထုတ်ဝန်ပိုးကြီးတစ်ခုဖြစ်နေတာပေါ့မြန်မာအနေနဲ့ပေးထားတဲ့ဂတိအတိုင်းပြန်လဲခေါ်ယူဖို့အတွက်ဝန်ကြီးချုပ်ရှိတ်ဟာစီနာကထပ်မံပြောဆိုလိုက်ပါတယ်ဒီပြောဆိုချက်ကိုစတရိတ်တိုင်းသတင်းစာနဲ့တွဲဆုံမေးမြန်းကမှပြောဆိုခဲ့တာပါ
ဒုက္ခတွေပြင်းနေပူပိုးပြီးစာနာတဲ့အကြောင်းဒုက္ခဒါပေမဲ့ဒုက္ခတဲ့ပြဿနာကြောင့်လာမယ့်ဒီဇင်ဘာရွေးကောက်ပွဲမှာသူ့ရဲ့ပါတီအတွက်ဝန်ထုံးဝန်ဖြစ်လာနိုင်တယ်လို့လည်းပြောဆိုပါတယ်ဒုက္ခတွေပြန်လည်လက်ခံရေးကိုဇန်နဝါရီလ23ရက်နေ့ကစတင်ဖို့နှစ်နိုင်ငံသဘောတူထားပေမဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကအစဉ်အသစ်မဖြစ်သေးကြောင်းပြောဆိုပြီးတော့ရွှေ့ဆိုင်းခဲ
ရခိုင်ပြည်နယ်မြောက်ပိုင်းကရိုဟင်ဂျာတွေပေါ်အကျဉ်းသားကင်းရက်စက်ခဲ့တဲ့လောက်ရက်တွေနဲ့ပတ်သက်ပြီးနှုတ်ဆက်နေတဲ့အတွက်ဒေါအောင်ဆန်းစုကြည်ကိုနှစ်ထောင်စတုံးခုနှစ်ကချီးမြှင့်ခဲ့တဲ့အမေရိကန်ကွန်ဂရက်ဆိုင်ရာရွှေတိုက်စုပြန်ရောက်သိမ်းဖို့အမေရိကန်ဒီမိုကရက်ပါတီအမတ်တချို့ဟာစဉ်းစားနေကြပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့ကိုမချူးနုံနဲ့ကိစ္စကိုတစုံတရာထ
California Pinega, the Charlotte of Matriale, Tago Sinzani, Lupiosu, Nidanrigo, Dujayare, Lule Subare, Rokanae, Macheha, Ruhinjarego, Sitaka, Takai Dago, Dong Sansujiga, Lutishin, Japinian, Tene, Piola, or Jubene, Nine, Lungereng, Anijoa, Chimian Tare, Congress Sanya, Shwedesego, Piano Dingbo, the Cha, Madre, Chainsa Mepego, Udire, Lusubare, ညဉ့်ညဉ့်နိုဘယ်ဆုရှင်တူဦးအနေနဲ့ခုလိုရက်ဆက်နေတာတွေကိုစန့်ကျင်စကားပြောကြတဲ့နယ်လို့ကယ်လီဖိုးနီးယားပြည်နယ်ကနောက်ထပ်ဒီမိုကရက်အမတ်တူဖြစ်တဲ့အေမီဘီရာကပြောပြီးဒီလိုမရက်တည်ရင်ကွန်ဂရက်စုပြန်ရုပ်သိမ်းရေးကိစ္စကိုသူထောက်ခံဖို့အသင့်ပါပဲလို့ပြောပါတယ်။ဗာဂျီးနီးယားပြည်နယ်ကဒီမိုကရက်အမတ်ကယ်ရီကော်နယ်လီယာရောစစ်တပ်နဲ့သူဦးဆောင်နေတဲ့အရသာဆိုရကြခဲရခဲစစ
Democrat Matt Joseph Crowley are Ya the Sunday Topo Piovalu Taitombi, California Pinega, Mutami Congress Matt Anna Ishogaro, Jamaru Tiegang, Papia Dabile, Lupiobi, a Japamu in Sangu Piaqueta Ha, Gabaton, Lisa the Mushide, Duan Sensuje, Gondin Joso Mugo, Tigai Jesi Dwazilelu, Taupia Dabalesha. Philippine Nangango, ICC Lukore, Nanganagat Yayu, a poor one, Chicani, Bio, no tremelu, the Madu Dadiga, Biole Pare, the Madu Dadiga, Nangandre, Muesiwa, Nenema, Batinga du Lido, Lido Nibago, Tapia Kere, Kisane, Padabido, ICCga, Panama Sonsis Muri, Songye Melu, Fibuila, Dringa, Ginia, Gabare, Edi Tapia Kane, Yidreha, Philippine Yet, Poye, Biosu Jetta, Pibido, the Gay Pimaro, ဒီတဲ့သုံးစားလောက်ပို့ပြီးများနိုင်တယ်လို့လူအခွင့်အရေးအဖွဲ့တွေကပြောပါတယ်ဒေါက်တာတွေကတော့သူ့ရဲ့မူရစီဝါနေနေရင်လုပ်ငန်းပေါ်မှာ ပြီးခဲ့တဲ့မတ်လ၆ပိုင်းကကန်ဒီမြို့မှာဗုဒ္ဓဘာသာဝင်တွေနဲ့အစ္စလာမ်ဘာသာဝင်တွေကြားပြိပခဖြစ်ပွားခဲ့လို့အနည်းဆုံးလူနှစ်ဦးသေဆုံးခဲ့ပါတယ်ပြိပခအတွင်းဗလီတွေနဲ့မွတ်စလင်ဈေးဆိုင်တွေနေအိမ်တွေဖျက်ဆီးခံခဲ့ရပါတယ်အကြမ်းဖက်မှုတချို့ဟာ Facebook ကုမ္ပဏီကအရာရှိတွေကြာသာပတေးနေ့မှာတိရိလင်္ကာကိုလာရောက်ဖွဲ့ရှိပြီးအရာရှိတွေနဲ့ဆွေးနွေးပြီးတာနဲ့တောက်တာနေ့မှာ ညတမှုမရှိတဲ့တရားစီရင်ရေးကိုပဲဥတီသွားနိုင်တယ်လို့တရားခံရဲ့ရှေ့နေကတရားရုံးမှာပြောလိုက်ပါတယ်ရတပ်ဖွဲ့အနေနဲ့တိကျကြီးရတဲ့တက်တီအထောက်ထားမပြနိုင်သလိုရှေ့နေကိုလည်းအမှုတွေနဲ့တွေ့ခွင့်မပေးခဲ့ဘူးလို့ဆိုပါတယ်အခင်းဖြစ်တဲ့တုန်းအခင်းဖြစ်စဉ်ကCCTV ကင်ပီတောင်စုမှာနိုင်ငံသားရေးဝန်ကြီးနေရာကိုလက်ရှိတာဝန်ယူနေတဲ့ရက်စ်တေလာဆန်အစားCIA ညွှန်ကြားရေးမှုမိုက်ပွန်ပီယိုနဲ့စာထိုးမယ်လို့သမ္မတထရမ့်ကမနေ့ကပြောလိုက်တဲ့အတွက်ပြော့ပြောင်းတဲ့မူဝါဒရေးရသမားအစားတင်းမာတဲ့မူဝါဒစုပ်ကိုင်သူပြောင်းလိုက်မှာကြောင့်မတည်ငြိမ်ပါဘူးဆိုရင်ဒီနေ့အာရှစတော့ဈေးကွက်ကျဆင်းသွားခဲ့ပါတယ်မိုက်ပွန်ပီယိုဟာတရုတ်နဲ့ကုန်သွယ်ရေ
ကိုစိုးရိမ်နေကြပါတယ်။တရုတ်ဟာညာနာဆိုင်ရာမူပိုင်ခွင့်ချိုးဖောက်နေတာ၊ဤပညာခိုးယူနေတာတွေရှိတယ်လို့စွပ်စွဲခံနေရပြီးဒီလောက်ရဲ့အတွက်နှိပ်ကွပ်မယ်လို့သမ္မတထရမ့်ကစဉ်းစားနေပါတယ်။အမေရိကန်ဟာမြောက်ကိုရီးယားနဲ့တန်တမာရေးဆက်နေတာ၊တရုတ်နဲ့ကုန်သွယ်ရေးတင်းမာနေတာတွေဟာ
ကမ္ဘာကုန်သွယ်ရေးနဲ့နိုင်ငံခြားရေးမူဝါဒမှာထင်ရှားတဲ့ပြောင်းလဲဖြစ်နေပြီးဒါဟာအမေရိကန်ကဘေ့စ်ဘောရိုက်တယ်လို့ကစားဖို့အစဉ်နှစ်ဖြစ်နေပြီးဆိုတာထင်ရှားနေတယ်လို့အာရှပစိဖိတ်ကုန်သွယ်ရေးOANDAရဲ့ဥက္ကဋ္ဌစတီဗင်အင်းစ်ကပြောလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံအရှိပဲပါပူဝါနယူဂီနီမြို့မှာပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့ကလှုပ်ခတ်သွားတဲ့ပြင်အား
ပြောင်းရွှေ့ပေးခဲ့ရပါတယ်။အာဖဂန်နစ္စတန်နိုင်ငံနောက်ပိုင်းကစစ်ဆေးရေးဂိတ်တစ်ခုမှာဒီကနေ့မနေ့ပိုင်းကလက်နက်ကင်တပ်ဖွဲ့ဝင်10ဦးကြာဆုံးခဲ့ရတယ်လို့အာဏာပိုင်တွေကပြောပါတယ်။ ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့လုံးလုံးစေအထိဘယ်အဖွဲ့ကမှဝန်ခံပြောဆိုတာမရှိသေးပါဘူး။ဒါပေမဲ့အဲ့ဒီဒေသမှာပြီးခဲ့တဲ့ဘက်ကတာလီဘန်စစ်တွဲကြရရဲ့တိုက်ခိုက်မှုကြောင့်လုံခြုံရေးတပ်ဖွဲ့ဝင်36ဦးကြာဆုံးခဲ့ပါတယ်။ဒီကနေ့တိုက်ခိုက်ခံရမှုအတွင်းကြာဆုံးသွားသူတွေထဲမှာထောက်လှမ်းရေးတပ်ဖွဲ့ဝင်4ဦးနဲ့ရဲ6ဦးပါဝင်တယ်လို့အာဖဂန်အရာရှိတွေကပြောပါတယ်
ပုံတပုန်းနဲ့ညာချန်RFA ရဲ့အစီအစဉ်တွေကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်တန်လွှင့်နေပါတယ်ရှင်။ဥတီအောင်ခိုင်ကြီးအခုပတ်စဉ်ကဏ္ဍထုတ်လွှင့်မှာဆိုတော့စာဝိုင်းပြည်ဝိုင်းစကဝိုင်းအစီအစဉ်ကိုတင်ဆက်ပေးဖို့နော်။ဟုတ်ကဲ့ခင်ဗျာဒီပြင်ပကလောင်ရှင်ဒေါ်မေစာတင်ပြနေတဲ့စာဝိုင်းပြည်ဝိုင်းစကဝိုင်းအစီအစဉ်ပဲဖြစ်ပါတယ်။အခုဒီ
มิงลาวะยกเช่นเสียงตรงแต่กว่าเกิดมียาเสียงนี้มีเงี้ยอนุปัญญาวิทยาวิสานเนี่ยจะเป็นโจทย์หนึ่งนักหนึ่งสานาโอโก้พยายามเลยค่ะยามาสิ่งที่เป็นเสียงเนี่ยเป็นเสียงสาบิโลกาโก้ร้อนเสียพยาบาลเลยเสียงนี้มีเงี้ยจะเป็นโลกามาจินเลกิดาเจ้าจะเป็นโจทย์หนึ่งนักหนึ่งเงี้ยเป็นเสียงสาวพินิดาเจ้าตัวพี่ตั้งยี่ยาเลยสิ่งที่เป็นเสียงเสียบัวโก้เสียเสียเสียยี่ตาทาราเจ้าจังสุวารอยามาเนี่ยมาสิ่งที่เป็นเสียงเสียบัวโก้ ก็ข้าช่วยที่สาวยาบูดาบาลาสุริเอตุยกาจินูเซียกองตลาดที่นี่สิ่งที่เป็นเสียงเสียงเสียงสาบิโยเป็นยังคงไม่มาตีเด็กพิการไม่ใช่ไม่เอพิเสียวะสิ่งที่เป็นเสียงเนี่ยสาบิกองนาเกดารีเป็นจีนสุบาร์โอ้โหเชื่อเนี่ยบางตรงยาจอลาวันจีบรีตายาซารุคิกาสูนั่นเป็นเสียงจีรีสิ่งที่เกจาระไอ้ที่เป็นเสียงจีรีด้วยเป็นเสียงสาบิโยที่สุดท้ายอ่ะเทียนชาบะสิ่งที่เป็นเสียงจีรีก็ลูรูจามียาเขมีเป็นเสียงสาบิ ก็รออเมียเปียมาหูดาวอันนี้จริงปีดูจ้าเปียงเก็บมาวะแต่อุตส่าห์ไม่คิดจะเช่าลงทุนอะไรเลยนั่นนี่จะดีน่าวกูรู้นี่คิดมาโปรเกเรปีดูอัดด้วยสิ่งนี้จะดีซาบีรีเนม่ามันเอเวแต่เป็นปัญญาชินวิกาสิ่งที่กับยาจ้าสายเสียรีกาเลยจะซาบีเยจานเนี่ยฮะแต่ท่องกูอยากจะกล่าวฮะซาบีทำไมมาเปียเสกิลูซูจินซูในเราเด็ดที่เปียเสกนูปัญญาลูรูจ้าเปียงเก็บมาตัดเลยเปียโนโลอีดัวเทมาเย เปียเสซาบีฮะโคโลนิคิเทมาเวดซาดซาเตงโอดวาบาเตเตไปเป็นมังวารูลูคิดติคิดเส้นสายเสียรีกาคิดติปงดันเน่เปียเสดวีแต่แทนที่ยีบีเมเลเปียเสนั่นแหละมาทุนังเกบ่าวจากาลาเปียเสพิเศษวีแชมป์ยีสิ่งยังขยันยีกูตีเลยมีไรเดตทางกูอยากคุณเสียจอกาลากาเส้นเดียเปียเสถ้าใจอยากเคเรกาลาบ่าวเวแต่เป็นอพยพตัวรวมยามยามมาเปียเสกะแป้นแป้นนี่เดชิมฮูลาชูเตพิ โยโรเตียงจะเป็นอพยพมองเห็นเอาเย็บยาเสดวีกูลูจีลุงเอ็มยุยตะลีดซาตีแม่ปิวยาบาร์เร่เสียที่อุตส่าห์เพียงเมียนโอลูวิบันยิ่งเสียจีก้าชิจูยาบาร์เร่มองเห็นเอาเย็บยาเสดวีก้าลูโลก้าลูตบ่าวารีเนเลนิเซนั่งเงี้ยตีเมียงาเล่กับปานีดาวูมองเห็นเอาเย็บยาเสดวีตะคิดเส้นโอตะชาบยาเสดปัญญาชินวีเล่ตะหน่วยเงี้ยตะเซนปาลาราบาร์เร่ปีอีดีเอาได้ดูลุงเอ็มจีไข่โนฮาลูรูจ่ายเอาเด็บยาเสด ทั้งโลกในเงี้ยบาร์เร่เราไปเนาะเสียงนี้มีเลยเอ็ดดี้โลกาเรมาเว้นปาลาราบาร์เร่ทวีเมย์จะทำกูอยากเชื่อเชื่อเราไปมาโรอันนี้ฮักที่จารีได้มาเว้ยยามาทัวร์ยาไม่ยืดเว้ยเบาเว้ยจะเอาเงี้ยมิวจ้าวจะทำเป็นอนุปัญญาเจียงยังตัวยากันนี่สิ่งเดียวจะดูเลยไม่เหม็นตัวราบาร์เร่เปียเสียสับปีจารอยู่เร่เปียเสียสับปีทั้งเอาอาทุจารีสายเสียรีสิเกบาร์เร่ลุลัยยาปีกาลาวันที่เจ้าอุนุฮาเปียเสีย
ပြဿယီတဲ့နေရာမှာခင်ရှားတာပေါ့လူလူအောင်လန်းပြဿက်ကိုနိုင်ငံရေးဝါဒဖြန့်ဖို့အောင်အောင်မြင်မြင်အတုံးချနိုင်ခဲ့တာပေါ့နောက်ပိုင်းမှာတော့စာရေးဆရာတချို့တခါတလေပြဿယီတာတွေ့ရပြီမေပြဿက်ကိုတစိမ့်မမဲ့ရေးတဲ့ပြဿယီဆရာတက်တက်ကိုမတွေ့မိတော့ပါဘူးပြဿစားပေးဟာအမိမေသားရင်းနှင်းငါဖြစ်လာတာအခုထိပါပဲမြန်မာပြဿစားပေးရဲ့အနေထားကိုသတိထားမိ ရှိတောင်အရှနိုင်ငံတွေဘက်ကိုလက်ကျင့်မိပါတယ်စင်ကာပူရောမလေးရှားရောထိုင်းရောဗီယက်နမ်ရောဖိလစ်ပိုင်တို့မှာရောစင်တင်ပြဆက်တွေနဲ့အတူပြဆက်စာပေဟာထွန်လဲထွန်ကားကထွန်ကားလဲထွန်ကားနေတော့မှာတက္ကသိုလ်တွေမှာပြဆက်ပညာကိုစနစ်တကျတခန့်တနာပို့ချပေးလို့မြို့ကြီးတွေကပြဆက်ရုံတွေမှာစီစီပင်ပင်ကားပြလို့ဒီနေ့မြန်မာနိုင်ငံမှာမော်ရန်ကဗျာအကြောင်းပြောကြဟောကြသလိုသူတို့စာပေလောကမှာ မော်ရန်ပြဆက်ရေးတဲ့သူကရေးပြောတဲ့သူကပြောလို့သူတို့စားပေးသမိုင်းစာအုပ်စာတန်းတွေမှာပြဆက်စားပေးဟာတခန်းတခန်နာဖွဲ့ပြီးအရေးတူရေးရတဲ့အကြောင်းအရာဖြစ်လို့ဒါတွေကိုတွေ့ရတဲ့အခါကိုစီမှာပြဆက်နဲ့ပြဆက်စားပေးတင်ကုန်နေရတာကိုအမလို့အမရဖြစ်မိပါတယ်ကိုယ်တိုင်ကစာပေဖန်တီးမှုမှာဘလို့မှမစွန်းတော့ဖန်တီးနိုင်မဲ့ပြဆက်ပညာရှင်တွေကိုပဲအားကိုးတကြီးငဲကြည့်မိပါတယ်ငဲကြည့်လိုက်တ
ตรุรฤดูอะเตอยู่เวอะตันอะตินถอกลาบีสุบิเมแผ่นนี้နိုင်อาก็มะจะได้บุโลนั้นซะมีบาเรเสียรุเนี่ยอะตูเปียเสสาเปเสวนซาตุฤดูกาอู้ส่องพี่แผ่นนี้จายินเปียเสสาเปคิดติตะคู่โกยောက်ลาနိုင်เสียชิบาเรอะคูโลเปียเสสาเปเปลี่ยนเลปอท้นลาบุโนโซเนียราญะมาซาติญญายีเนเลใส่มาเรอะฉิกันปัญญาญะมาซาติยูฤดูเปลี่ยนจีบาสะเกบีปาวาเยกะบยาปาวาเยสะเกบีกะบยาผ่ายินเต็นยูยิน စာပေရတာခန်းစားခွင့်စဉ်းစားခွင့်ရကြပါရဲ့ခလေးတွေအတွက်အကျိုးရှိပါတယ်ဒါပေမဲ့ပြဆက်မပါသေးဘူးစာတင်သားခလေးတငယ်တွေရဲ့ဘဝပတ်ဝန်းကျင်ကအကြောင်းတွေကိုအပြန်အလှန်ပြောကြတဲ့အတန်တွေကိုခလေးတွေကြားခွင့်မရသေးပါဘူးတကယ်ပေါ်ကအပြန်အလှန်ပြောတဲ့တွေကမှကိုယ့်ပတ်ဝန်းကျင်ကိုပိုးပြီးသတိပြုနိုင်အောင်နှိုးဆော်ပေးနိုင်တာအဲ့ဒီအတန်တွေကမှအပြန်အလှန်ပြောဆိုတဲ့ပညာပဲဆိုဆိုယဉ်က
Dalu, Kabyatin Yaga, Kabya Yebu, say Atetan La Dadalu, Piazet Din Yaga, Piazet Yeji Jinze, Bola Nai Mari, Jausa Oma Pipi, Pimpa Magazine Sazoni Mare Pipi, Kaliri Nitin Dome, Piazet Sari Bola Wu, Piazet Sabi, Penny and Ashi, Siamiago, Agoni Bari, Sabi Mimi, Dumio Dimasi. Sawan be wine the Kawaii season, Makanya season or Jeru, a person, Bodune Yarain took Pinibare, RFA, Jadabin Nimaro, Dorachin Pizza, Canago, Tolin Pinibare, DC Nama, Dorachin in a good engine point, Piobiagin, a solution, set way I made telephone number to go, General Piobiabame, the RFA telephone number Garo, Nga Chow, Nga Tikone, Nga Chow. Lee Kong Aguru, Kipare, the telephone number will set the resolution general in a PMB set to a bivamic. Yeah. Okay, Ba, Jamaru, RFA, Lulete, Asha, Taye, Dininia, Danus is in Le, Kumina Bain to Mabe, Yanavarome, Dininia Sisingo, Tawing at Vida Uchochoane, do Utian Kai, Kunirincho, Makamane, Jamaki, Iroa, Bubound, Sekevare. အတန်ဖဲအင်ဂျင်နီယာကတော့အေရိုမက်ကင်ဆန်ဖြစ်ပါတယ်ရှင်ဒီကနေ့ညအစီအစဉ်ဒီမှာတင်မဲ့ရနာဝင်ပြပါခင်ဗျာတောရရှင်ရဲ့မင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်အာရဖေကိုနားဆင်တဲ့အတွက်ကျေးဇူးအထူးတင်ပါတယ်တောတာရှင်မြန်မာပြည်သူပြည်သားအားလုံးရှင်လန်းချမ်းမြေကြပါစေရှင် You have been listening to Radio Free Asia.